ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်အခုတင်ဆက်ပေးချင်တာကတော့ရန်ကုန်မြို့နဝရီလမ်းမှာရှိတဲ့ Think Art Gallery မှာကျင်းပပြုလုပ်တဲ့ Art for Children လို့အမည်ပေးထားတဲ့ပကြီးပြပွဲအကြောင်းပဲဖြစ်ပါတယ်ဒီပြပွဲရဲ့အဓိကရည်ရွယ်ချက်ကတော့စစ်ဘေးရှောင်တဲ့တဘာဝဘေးဒဏ်ခံစားခဲ့ရတဲ့မိဘမဲ့ကလေးငယ်များရဲ့ပညာရေးကျန်းမာရေးဆိုင်ရာရန်ကုန်ငွေရရှိစေဖို့အတွက်ရည်ရွယ်ကျင်းပတာလည်းဖြစ်ပါတယ်အခုဒီပကြီးပြပွဲလေးကတော့မမကဒါမိဘမဲ့ကလေးငယ်တွေအတွက်ပေါ့နော်ရေဘေးမတိုင်ခင်ကလေးကအမကြိုတင်စီစဉ်ခဲ့တာပါဒါပေမဲ့ရေဘေးကကြားပြတ်နော်အခက်ခဲလေးတွေပေါ်သွားတဲ့အတွက်အခုအမဒီပွဲလေးကိုလှုပ်လက်စားနဲ့ဆက်ပြီးတော့မဖြစ်မနေအကောင့်ထဲပေါ်ဆောင်ရွက်ခဲ့တာပေါ့နော်ရေဘေးအနေနဲ့ရှိတဲ့နေရာကသူတွေကအက်ဆီဒန့်ဒုက္ခဆိုလို့ရှိရင်ဒီကလေးငယ်လေးတွေကတော့နာတာရှိဝေဒနာတယ်လေးတွေပါဒါကြောင့်မလို့အမကမဖြစ်မနေနဲ့ဒီဒုက္ခကလေးကလေးတွေအတွက်ဒီပွဲလေးကိုစီစဉ်တာပါနော်ဒီပကြီးပြပွဲလေးမှာလေပထမဆုံးကျွန်မဒီပွဲလေးကိုစပြီးတော့လုပ်ချင်တယ်ဆိုတော့ဒီပရမတ်ပရာဟိတအဖွဲ့ကမောင်လေးမောင်လင်းဆိုင်ရပါနော်မန္တလေးမှာရှိတဲ့ပကြီးကျောင်းအုပ်ကြီးဟောင်းဆရာကြီးဥမာလာကိုတွားပြီးတော့မှရင်ဖွင့်ပြောပြပါလေကလေးငယ်တွေဒီလိုအခက်ခဲရှိတယ်ဆိုတဲ့အကြောင်းအဲ့တော့ဆရာကြီးဥမာလာနေပြီးတော့မှမောင်လင်းဆိုင်ကိုကဲအဲ့ဒါဆိုရင်ငါတို့တွေမင်းတို့အတွက်ကိုပကြီးကား50နော်မန္တလေးဝါတာကလာအတင်းကနေပြီးတော့ပကြီးကား50မှတည်ပေးပါတယ်အဲ့ဒီပကြီးကား50ကတော့မန္တလေးဝါတာကလာအတင်းမှာရှိတဲ့ပကြီးဆရာ20ကျော်ဆွဲရေးဆွဲပေးထားတာပါအဲ့ဒီကမာတီပေးပြီးရဲ့နောက်ပိုင်းမှာမမတို့ဒီပွဲလေးလုပ်မယ်ဆိုတာကိုသိတော့တခြားမိတ်ဆွေတငယ်ချင်းဒီပကြီးဆရာတွေအားလုံးကလည်းတာဝန်ကူညီကြပါတယ်။နောက်ပြီးတော့ဒီရန်ကုန်မှာဒါအပားရဲ့မင်းသိန်းကတပည့်ဆရာကြီးပကြီးဆရာကြီးဥကောင်းဆန်းနောက်တော့ဆရာကိုဆန်းအစရှိကြားဖြင့်ဒီဆရာတွေနဲ့တူတခြားမိတ်ဆွေတငယ်ချင်းကလေးတွေပေါ့နော်ပကြီးတက်ကြွညတဲ့ကလေးတွေအားလုံးကနေဝိုင်းပြီးကူညီကြတာဖြစ်တဲ့အတွက်ဒီပွဲကပကြီးဆရာ50ကျော်ပါပါတယ်ခုဟုတ်ပါတယ်ပကြီးကားတော့မျိုးစုံပါပဲနော်ဝါတာကလာအတင်းကပကြီးကား50ပေးတယ်ဆိုပေမဲ့လည်းမမအခုပကြီးကားပြပွဲမှာတစ်ချက်ကုန်နှစ်ချက်ပြပေါ့နော်ကလေးတွေတက်လဲရံမုံငွေဖြစ်စေနောက်တစ်ခါပကြီးဆရာတွေအားလုံးလည်းပဲရင်ဖွင့်ခန်းစားချက်ကလေးတွေပြောပြနိုင်စေဆိုတဲ့သဘောမျိုးနဲ့တတ်မှတ်ချက်ဘာမှမထားပဲနဲ့နော်ကိုနှစ်သက်ရပကြီးတွေကိုလာရောက်ပြသပြီးတော့ဈေးနှုန်းကိုယ်တိုင်တတ်မှတ်ပါလို့ပြောပါတယ်အဲ့တော့ခါကျပကြီးကားတွေကမျိုးစုံပါပဲရသားစုံခန်းစားလို့ရပါတယ်ပကြီးကားရောင်းချလို့ရတဲ့ငွေကတော့30ရာခိုင်နှုန်းကတော့မမတို့ရဲ့ဒီကလေးငယ်တွေအတွက်ပညာရေးကျန်းမာရေးကိုအသုံးပြုမှာပေါ့နော်။နောက်ဟိုကျန်တဲ့80ရာခိုင်နှုန်းကိုပကြီးဆရာကြီးတွေကိုပြန်ပြီးတော့ပေးမယ်လို့ဆုံးဖြတ်ထားပါတယ်။သို့တော်လည်းပဲတချို့ပကြီးဆရာတွေကတော့အားလုံးလူတဲ့လူတွေလည်းရှိပါတယ်။တော့ဇနင်းရေးဒါတွေရောင်းချခဲ့လို့ရရင်ကလေးတွေအတွက်လူလိုက်ပါလို့ပြောတဲ့ဆရာတွေလည်းရှိပါတယ်။တတ်မှတ်ချက်ကတော့ 30% ပေါ့နော်။ဒါပေမဲ့မမတို့ကဒီနေရာတွေကိုဘလူတွေတုံးချလဲဆိုတော့အခုမမတို့ဒီကလေးငယ်ပေါ့နော်အခုရည်ရွယ်ထားတဲ့ကလေးငယ်900ကျော်ကမိဘမဲ့ကြောင်းဆိုတော့လည်းပဲသူတို့တွေကတတ်မှတ်ချက်ဘာမှမရှိပါဘူးဥပမာပေါ့တနက်စာစွန့်တနက်စာသူတို့အတွက်ထမင်းစရိတ်ဘာညာဒါတွေတတ်မှတ်ချက်မရှိဘူးနောက်တစ်ခါပညာရေးမှာသူတို့တွေကစာတော်တော်လေးတော်ကြတယ်အဲ့ဒီကလေးတွေအတွက်တနက်စာစာဦးစာတန်းနောက်တစ်ခါကူညီပံ့ပိုးပေးမဲ့ဆရာနော်အဲ့ဒီဟာတွေအတွက်လည်းတတ်မှတ်ချက်မရှိတော့ဒါမမနဲ့မောင်လင်းဆိုင်တွေကတောက်လျှောက်ပေါ့နော်တရားတွေကိုပံ့ပိုးဖို့စာအတွက်သူတို့ပညာရေးအတွက်ငွေကိုအသုံးချပါမယ်နောက်တစ်ချက်ကအဲ့ဒီကလေးတွေမှာကနော်စစ်ဘေးဘက်ကတဘာဝဘေးအန္တရာယ်တွေကလာတာဖြစ်တဲ့အတွက်သူတို့တွေကကျမကြီးတော်တော်လေးညံ့ကြတယ်အဲ့ကြတော့သူတို့ရဲ့ကျမကြီးဝန်ဆောင်မှုလေးတွေကိုလည်းမမတို့ကပေးချင်ပါတယ်မိဘပြည်သူများရှင်ဒီကလေးငယ်တွေအားဆိုရင်တန်ဖိုးအကြီးအမားဆုံးဖြစ်တယ်မိဘမေတ္တာကိုမရရှိရှာကြတဲ့ကလေးငယ်တွေပဲဖြစ်ပါတယ်သူတို့ရဲ့ဘဝတွေမျောလင့်ချက်တွေတောက်ပလာဖို့အတွက်မှအားလုံးကလက်တွဲညီညီနဲ့ဝိုင်းဝန်းကူညီသွားကြဖို့လည်းလိုအပ်လာပါတယ်မိဘမဲ့ကလေးငယ်လေးတွေကိုနိုင်ငံရဲ့တာကောင်းရတနာသမီးကောင်းရတနာလေးတွေဖြစ်လာစေဖို့အတွက်ပြုစုပြောင်းတောင်းပေးကြရမှာကတော့ကျမတို့လူသားတွေအားလုံးရဲ့တာဝန်တရားလို့ဆိုရမှာပဲဖြစ်ပါတယ်အခုတချို့ကလေးငယ်တွေဆိုရင်ဒါအသက်ရှူကြတဲ့ပန်းနာယောဂတွေလေးပါတယ်။နောက်တစ်ခါခေါင်းထဲမှာအကျိတ်ဖြစ်နေတဲ့เนาะဒီမျက်စိကွယ်နေတဲ့ကလေးလေးတွေပါတယ်။နောက်တစ်ခါလူအပူနာအဖုလုံးနာအဲ့လိုပေါ့အနာကြီးတွေပေါက်ပြီးတော့မှအဲ့လိုဝေနာဖြစ်နေတဲ့ကလေးလေးတွေပါတယ်။အဲ့ဒီကလေးတွေအားလုံးအတွက်ကိုမမဒီပွဲလေးကိုเนาะတည်တည်ချာအစီအစဉ်ပြီးတော့မှဖြစ်တာပါ။တကယ်လို့ပေါ့မမဒီလိုတမီးတို့စီမှာပြောပြပေးလို့เนาะတမီးတို့တွေကနေတဆင့်တိသွားတဲ့လူတွေအကုန်လုံးလည်းပဲမမစီကမဟုတ်လည်းပဲเนาะဒီကျောင်းတွေမှာတွားရောက်ပြီးတော့မှမမ
ာလူတန်းပေးစီလူလို့ဒီပွဲလေးကိုလုပ်တာပါဒီကလေးတွေကတော့မန်လေးမြို့ပတိန်ကြီးမြို့နယ်တာခိုတောင်ကြီးမှာရှိရဲရွှေကူနီကျောင်းတိုက်ပေါ့နော်အနောက်တစ်ခုကကြတော့မြခနောက်တောင်မန်လေးမြို့ရဲ့အရှိတ်ဘက်မှာရန်ငင်းတောင်ဆိုတာရှိရဲအဲ့ရန်ငင်းတောင်နဲ့ရေတကုန်တောင်ကြားထဲကနေပြီးတော့တက်သွားလိုက်မြခနောက်တောင်ဆိုတာရှိရဲအဲ့မြခနောက်တောင်ပေါ်ကကလေးလေးတွေကလည်းအရန်ကိုဒုက္ခရောက်ဆင်းရဲနေကြတယ်အဲ့မြခနောက်တောင်ပေါ်မှာလည်းဆရာတော်ဦးဇော်တိကတီထားပြီးတော့မှဘာကကြောင်းလေးဖွင့်ထားတယ်အဲ့ဒီကြောင်းရယ်နောက်တစ်ခါအင်းဝါမြို့တောင်ရင်းကြီးကြောင်းတိုင်းမှာအဲ့ဒါတော့မမစင်နေကိုတိုင်းကလေးတွေကိုစောင့်ရှောက်ပေးနေတယ်ပေါ့နော်ကလေး130ကျော်ရယ်သူတို့တွေလေးတွေအတွက်မမလုပ်ပေးတာပါအဲ့တော့တက်နိုင်မယ်ဆိုလို့ရှိရင်အဲ့ဒီနေရာတွေအထိရောက်သွားပြီးတော့ကလေးငယ်လေးတွေကိုကိုသားသမီးနဲ့မချစောင့်ရှောက်စေချင်ပါတယ်ဒီကလေးငယ်လေးတွေဟာမျောလင်းချက်ရောင်ကြီးမဲ့နေကြတယ်သူတို့ဘဝကိုဘယ်လိုဆက်ရှောက်ရမှန်းမသိဘူးအဲ့တော့သူတို့ရဲ့မျောလင်းချက်ရောင်ကြီးလေးတွေကိုကိုကသူတို့တွေကိုဖြည့်ဆည်းပေးခြင်း ਨੇ အဲ့ဒါနံပါတ်၁ချက်ပေါ့နံပါတ်၂ချက်ကဘာလဲဆိုတော့သူတို့တွေသေစာရှင်စာလေးပဲဖြစ်ဖြစ်เนาะတော်တဲ့လူတွေလည်းတော်တယ်လို့ပံမိုးမှာဖြစ်တဲ့အတွက်အ ਨੇ ဆုံးတော့သေစာရှင်စာလေးတက်သွားစေခြင်း ਨੇ နံပါတ်၃ချက်ကဘာလဲဆိုတော့ဘာသာရေးเนาะသူတို့နေဆက်ဒေတာမှာဆိုလို့ရှိရင်ဟိုဘာသာကိုယ်ကွယ်မှာဒီမှာသူတို့ရဲ့ဒီဘေးဒုက္ခတွေကြောင့်မလို့သူတို့မှာဒီဘာသာရေးမရှိဘူးအဲ့ဒီခါကျတော့မမမီယိုဗလာဗုဒ္ဓဘာသာအကြောင်းတရားလေးနဲ့ဗုဒ္ဓဘာသာယဉ်ကျေးမှုလေးတွေကိုသူတို့နားလဲစေခြင်းနဲ့နောက်တစ်ခါအခြေခံဗုဒ္ဓဘာသာလေးတွေကိုနားလဲပြီးတော့သူတို့တွေကိုယဉ်ကျေးပြီးတော့ကိုယ့်ကိုယ်ယုံကြည်မှုရှိစေခြင်းနဲ့ပေါ့အဲ့ဒါကြောင့်မလို့အခုဒီကြားသိကြတဲ့မိဘပြည်သူတွေကလည်းဒီရည်ရွယ်ချက်လေး၃ချက်ကိုဖြည့်ဆည်းတဲ့အနေနဲ့ပေါ့နော်အကြောင်းကိုကိုယ်တိုင်ပဲဖြည့်ဆည်းသွားရောက်လူရန်နာမျိုးဒါမှမဟုတ်ရင်လည်းကျွန်မဒီဇင်လက်လက်နေနဲ့ပူပေါင်းပြီးတော့လူရန်နာမျိုးလေးတွေလုပ်ပြုလုပ်စေခြင်းပါတယ်ဒီပွဲမှာဆိုရင်ရန်ကုန်မြို့နယ်မန္တလေးမြို့မှာပကြီးဆရာများရဲ့ပကြီးကားပေါင်းများစွာကိုလာရောက်ကန်စားကြည့်ရှုနိုင်တယ်လို့ပွဲယူသူများအနေနဲ့လည်းမိမိတို့ရဲ့ငွေကြေးဟာလှူဒါန်းမှုအနေနဲ့ပါဝင်ဆောင်ရွက်သွားနိုင်မှာလည်းဖြစ်ပါတယ်။ပကြီးပြပွဲကိုတော့ဩဂုတ်လ26ရက်နေ့ကနေ30ရက်နေ့ထိနနက်10:00ကနေည9:00အထိနဝရီလမ်းမှာရှိတဲ့သင်္ကတ်ဂယ်လရီမှာကြည့်ရှုကန်စားနိုင်မှာပဲဖြစ်ပါတယ်။မိဘပြည်သူများရှင်မိဘမဲ့ကလေးငယ်လေးတွေကိုကူညီထောက်ပံ့နိုင်မှုအတွက်ပြသထားတဲ့ပကြီးကားတွေကိုမိဘပြည်သူများအားလုံးပဲလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့ဒီအစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါအောင်ရှင်။